ခုလာမဲ့ဖေဖော်ဝါရီလ၁ရက်နေ့ဆိုတာကစစ်မိတ်စာဘလူးတွေအာနာယူပြီးတော့အာနာထသိမ်းတဲ့နေ့ပဲ။အဲ့ဒီနေ့ကိုတော့ဘယ်တော့မှမမေ့ကြလိမ့်နဲ့။အဲ့ဒီနေ့ကနေစပြီးတော့ပဲမြန်မာပြည်သူတွေအပြစ်မဲ့ပြည်သူတွေကိုအမျိုးမျိုးညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့ကြတယ်။ကိုယ့်ရဲ့အခွင့်အရေးကိုယ့်ရဲ့ဒီမိုကရေစီရေးအတွက်ပြန်ရဖို့အသက်ပေးခဲ့ကြတဲ့သူတွေအတွက်ကျွန်တော်တို့အဲ့ဒီနေ့မှာအတန်တိတ်ပေးကြမယ်။လမ်းတွေပေါ်မှာစစ်ခွေးကလွဲလို့ခွေးတကောင်ကြောင်တမိမှမရှိစေနဲ့ဗျာအပန်ဆိုလို့လေးလေတန်တော်မှမထွက်စေနဲ့ခုကလူသက်သမားလက်မှာသွေးပေနေတဲ့လက်ကိုရွေးကောက်ပွဲရင်နဲ့ဆေးဖို့လုပ်နေတာအဲ့တော့ဘာအကြောင်းအကြောင်းမှဒီရွေးကောက်ပွဲကိုလက်ခံနိုင်စရာအကြောင်းမရှိဘူးအဲ့တော့လက်ခမခံနိုင်အကြောင်းကိုကျွန်တော်တို့ပြသရမယ်အချိန်ကတော့စေနာကြီးကနေ3နာရီထိအိမ်မှာပဲတရားထိုင်ပြီးမေတ္တာပို့လေးနေရတာပဲအတန်ကတော့တတန်နဲ့ညီတချီတည်းယုံနိုင်ဖို့အတွက်တော်လန်ကြီးအဲ့ချိန်မှာအောင်စိတ်မွေးနေကြပါအချိန်ချင်းရွတ်ဆိုရမယ်အောင်စိတ်တွန်းရမယ်ဇက်ကလုံးကလည်းသိတယ်မို့လားဒါပေမဲ့အားလုံးသိပြီးသားဖြစ်ပေမဲ့လို့ထပ်ပြောလိုက်အောင်စစ်ခွေးညီကို2023